က်ကလက်ရှိကျွန်တော်တို့ social media မှာ online မှာဖြစ်နေတဲ့ပြဿနာတွေဟာကျွန်တော်တို့တော်တော်စိတ်မကောင်းစရာပါမားတဲ့လူမှားသွားတယ်ဆိုရင်ကြံတဲ့လူတွေဟာကျွန်တော်တို့အတတ်နိုင်ဆုံးဖေးမတင်တဲ့ဒါကိုကျွန်တော်တို့တယောက်နဲ့တယောက် share ကြတဲ့တယောက်နဲ့တယောက်ကျွန်တော်တို့ပုံစံအမျိုးမျိုးနဲ့ကျွန်တော်တို့ဟာတာတွေလုပ်ကြတဲ့ဝေဖန်ကြတယ်ပုတ်ခတ်ကြတယ်ဒီအဖြစ်ပြလားဆိုတော့ဒီအဖြစ်ပြတခုတည်းမဟုတ်ပါဘူးရရက်နဲ့ပတ်သက်တဲ့မစ်အလာတွေမှာလည်းပဲအရာတွေကိုအခွင့်ကောင်းယူပြီးတော့မှဟိုဘက်ရက်ကွက်ကဒီဘက်ရက်ကွက်ကိုလမ်းပြီးတော့မှစော်ကားတယ်ဒီဘက်ရက်ကွက်ကဟိုဘက်ရက်ကွက်ကိုပြန်ပြောတယ်ဒါတွေကတကယ်တော့အကွဲအလွဲဆိုတဲ့ကိစ္စကရှိမှာပါဒါပေမဲ့မှတ်ထားမှာကဘလူပဲဖြစ်ဖြစ်အထောက်ထားတော့အလ်ဟမ်ဒူလ illah ရှိပါကျွန်တော်တို့အထူးတစ်ဖြစ်အစ္စလာမ်တာနာဝင်နေဖြစ်တဲ့อิสลามตานาวินีတွေကအဟနဖီတွေအလ်ဟမ်ဒူလ illah အလ္လာဟ်ရှင်မြတ်ကျွန်တော်တို့ကိုခိုင်းမာတဲ့ဖိကာအဇရတ်အီမာမေအဘူဟနီဖာရဟမ်တူလာလေးကိုအခြေခံပြီးတော့အလ္လာဟ်ချီးမြှင့်ထားပါတယ်အဲ့တော့ခိုင်းမာတဲ့အထောက်ထားတွေအားလုံးရှိနေတယ်အဲ့လိုအနေအထားမျိုးမှာတစ်ဖက်နဲ့တစ်ဖက်ဓာတ်ပုံတွေတင်းနေဟိုဘက်နဲ့ဒီဘက်နဲ့ပွဲတွေခံပြီးတော့မှစော်ကားမော်ကားတယ်ဒါတွေဟာလုံးဝမပြုတင်တဲ့ကိစ္စတွေပါလေးစားတဲ့อิสลามตานาวินမြတ်ခင်ဗျာကျွန်တော်တို့လုပ်တဲ့လုပ်ရတစ်ခုတစ်ခုဟာအလ္လာဟ်ရှင်မြတ်ရဲ့အရှိမကျွန်တော်တို့အပြေပေးရမှာပါဝနာဒွာအุลမဝါဇီနလ်ကစ္စတကျွန်တော်တို့ဒီ Facebook ကမဝါဇီနလ်ကစ္စတမဟုတ်ဘူးမြတ်တာမှုပေးမဲ့ချိန်ဝင်ရှာမဟုတ်ဘူးမြတ်တာမှုပေးမဲ့ချိန်ဝင်ကိုကြာမနှင်းကြရင်အလ္လာဟ်စိုက်ထူမှာအဲ့လိုချိန်ဝင်နေအများကြီးအလ္လာဟ်စိုက်ထူမှာဝနာဇာအุลမဝါဇီနလ်ကစ္စတလယောမီလ်ကီယာမာအဲ့ဒီနေ့ကြရင်ဖမန်ယအမလ်မစ်ကောလဇရတ်ခိုင်ရန်ယရာوَمَنْ يَعْمَلْ مِثْقَالَ ذَرَّةٍ شَرًّا يَرَى ကျွန်တော်တို့လုပ်တဲ့ကောင်းမှုသေးသေးလေးလည်းအဲ့ဒီမှာတွေ့ရမယ်ကျွန်တော်တို့လုပ်တဲ့မကောင်းမှုသေးသေးလေးလည်းကျွန်တော်တို့တွေ့ရကျွန်တော်တို့ဘယ်အလုပ်ပဲလုပ်တည်ဖြစ်ပါသည်ကျွန်တော်တို့မှာအာခိရတ်ရဲ့ဖိကရ်အာခိရတ်ရဲ့တောကကိုရှည်တန်းတင်တင်ပါတယ်ကျွန်တော်တို့ဘယ်အလုပ်ပဲလုပ်တည်ဖြစ်ပါသည်ကျွန်တော်တို့အလ္လာဟ်ရဲ့အကြောက်တရားကိုကျွန်တော်တို့အရှိမထားတင်ပါတယောက်နဲ့တယောက်အာဃာတတွေမကျေနပ်ချက်တွေကိုအခြေခံပြီးတော့မှအွန်လိုင်းပေါ်တင်ပြီးတော့မှအချင်းချင်းရံဖြစ်ချင်းဟာဒါအလွန်တရာမှမလုံတင်တဲ့ကိစ္စပါကျွန်တော်တို့ရဲ့အစ္စလာမ်ရဲ့ပုံရိပ်လဲကြာဆင်းပါတဲ့တစ်ဖက်သားတွေရဲ့တိတ်ခါတွေလဲထိခိုက်ပါတယ်ကျွန်တော်တို့ကတော့ဓာတ်ပုံတွေတင်ပြီးလုံနေတာကတော့ကြာဒါပေမဲ့အလ်ဟမ်ဒူလ illah ဘာမှမဖြစ်ပါဘူးဒါပေမဲ့အဲ့ဒီလုံတဲ့လူတွေပျော်အောင်တော့ပြောမယ်ခင်ဗျားတို့လုံတာထိရောက်တယ်ဒီပုံတွေတွေ့တဲ့အခါကျရင်ကျွန်တော်တို့ခံစားခင်ဗျားတို့လုံတဲ့ဥစ္စာတွေတွေ့ရင်ခံစားရတယ်လူပဲအော်ငါ့ကိုဓာတ်ပုံတင်ပြီးစော်ကားလိုက်ပါဘာလို့တော်တော်ကြမ်းကြမ်းတမ်းတမ်းအတုံးတုံးသုံးပြီးပြောလိုက်ပါလားခင်ဗျားတို့ပြောပါခင်ဗျားတို့ဖြစ်ချင်ခြင်းနဲ့စာနာတိုင်းခံစားလိုက်ရဒါပေမဲ့ခင်ဗျားတို့ချိန်သေးတာမဟုတ်ပါဘူးအင်ရှာလာခွင့်လွတ်ပါတယ်ဒါပေမဲ့ရေရှည်ဖြစ်သွားတဲ့အခါကျရင်အလ္လာဟ်ရှင်မြတ်သခင်ရဲ့ဂဇပ်အလ္လာဟ်ရဲ့အမျက်ဒေါသကိုနှိုးစွားတဲ့အရာဖြစ်လာပြီဆိုရင်ဒါဟာမကောင်းပါဘူးကိုယ်လုတ်တဲ့ကံဟာကိုယ့်စီကိုပဲ့တင်တန်ပြီးတော့ပြန်လာမယ်ဆိုတာဒါအစ္စလာမ်ရဲ့တွင်တင်ဆုံးမမှုပါဒါကိုကျွန်တော်တို့နည်းနည်းလေးတဘောပေါက်တင်ပါတယ်တယောက်နဲ့တယောက်ကျွန်တော်တို့တိတ်ခါတွေကိုထိမ့်သိမ့်ပေးပါတယောက်နဲ့တယောက်ကျွန်တော်တို့ online ပေါ်မှာတစ်ဖက်နဲ့တစ်ဖက်တိတ်ခါချတာတွေမလုပ်တင်ပါအကွဲလွယ်ရှိတယ်ဆိုရင်လည်းပဲလိုအပ်ရင်ညင်းညင်းတာတာနဲ့ကောင်းကောင်းပြော့ပြော့ပြောင်းပြောင်းနဲ့ဟိုဘက်ကဒီဘက်ကအထောက်အထားကိုတင်ပြပါအလားကျွန်တော်တို့ကိုချီးမြှင့်ထားတဲ့အစ္စလာမ်ဆိုတဲ့သာသနာဟာပြီးပြည့်စုံတဲ့သာသနာဖြစ်ပါတယ်အဲ့ဒီသာသနာမှာကျွန်တော်တို့ကိုအကွဲလွယ်တယောက်နဲ့တယောက်ဖြစ်ရင်တော့မှဘယ်ပုံစံအကွဲလွယ်ဖြစ်ရလဲဆိုတာကိုအစ္စလာမ်ကပြထားတယ်။တမန်တော်မြတ်ဆလ္လာလာဟ်အလัยဟိဝဆလမ်ရဲ့ခင်မာတော်မှတမန်တော်ပေးတဲ့အမိန့်ကိုသဘောပေါက်လွဲပြီးတော့မှအကွဲလွယ်ဖြစ်ခဲ့ပါ။ဒါပေမဲ့သူတို့ရဲ့အဲ့ဒီအကွဲအလွယ်ဟာအကွဲပြဲမဖြစ်သွားပါဘူး။တမန်တော်မြတ်ဆလ္လာလာဟ်အလัยဟိဝဆလမ်မိန့်နဲ့တဏှာကိုသွားဖို့အမိန့်ပေးတယ်။အဲ့ဒီရောက်မှအဆက်ဖတ်ပါ။လမ်းမှာအဆက်အချင်းရောက်သွားပြီးအဲ့ဒီရောက်ရင်တော့မဂရစ်ဖြစ်မှတောက်စုကတမန်တော်ပြောတဲ့အပေါ်ရန်အမိန့်ကိုယူတယ်တမန်တော်ကရောက်မှအဆက်ဖတ်လို့ပြောတယ်အဲ့တော့ဖတ်စရာအကြောင်းမရှိဘူးအဆက်ကိုကစွာအဖြစ်ခံတယ်ရောက်မှမကလေးချိန်မှအဆက်မကလေးဖတ်တယ်နောက်တစ်ပွဲကပြောတယ်မဟုတ်ဘူးတမန်တော်ကအဆက်တော့ဖတ်ဆိုတာကအတတ်နိုင်ဆုံးအမြန်ရောက်အောင်တော့ဖို့ပြောနေတာအဲ့တော့ဒီမှာငါတို့အဆက်ဖတ်လိုက်တယ်လမ်းမှာဖတ်လိုက်ရင်လည်းဘာမှပြဿနာမရှိဘူးကစွာအဖြစ်မခံပဲဖတ်တယ်ဒါပေမဲ့တမန်တော်မြတ်ဆလ္လာလာဟ်အလัยဟိဝဆလမ်ကနှစ်ဖက်စလုံးကိုဘ누구ကမှမန်းတယ်ဘ누구ကမှမားတယ်လို့တမန်တော်မမိတ်ငယ်သဘောကသူရဲ့အကွဲအလွဲသည်မြင်သားတဲ့အကွဲအလွဲသူရဲ့အကွဲအလွဲသည်တမန်တော်ရဲ့ချစ်စိတ်ပေါ်မှာအခြေခံတဲ့အကွဲအလွဲသူရဲ့အကွဲအလွဲသည်အလ္လာဟ်ရဲ့အကြောက်တရားပေါ်မှာရှိတဲ့အကွဲအလွဲသူရဲ့အကွဲအလွဲဟာဘောင်ထဲကနေဖြစ်တဲ့အကွဲအလွဲဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့အကွဲအလွဲဖြစ်ခွင့်ရှိပါမစ်အလာတွေမှာညှင်းခုံခွင့်ရှိပါဒါပေမဲ့တယောက်နဲ့တယောက်ထိခိုက်တာတွေစော်ကားတာတွေအထူးတစ်ပြည့်အော်ဒဇတ်
အမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟာပုံနေတင်ပြီးတော့မှကျွန်တော်ဘုရုကမဝေကာလက်လုပ်ပေးနေတာမဟုတ်ဘူးဘုရုဘကမှနေပြီးတော့လေရှင်းနေလိုက်ပေးနေတာမဟုတ်ဘူးအစ္စလာမ်ရဲ့ပြည့်ညတ်ချက်အမှန်ကိုကျွန်တော်တင်ပြခြင်းဖြစ်ပါတယ်ကျွန်တော်တို့ညင်ညင်တာတာနဲ့ပဲကျွန်တော်တို့ဟာဒီအကွဲအလွဲတွေမှာကိစ္စတွေကိုကျွန်တော်တို့ဖြေရှင်းတင်ပါတချို့ကိစ္စတွေဟာများသောအဖြစ်ဒီဆိုရှယ်မီဒီယာမှာကိစ္စတွေဟာဖြေရှင်းခြင်းဟာအဖြေထွက်တဲ့ကိစ္စမဟုတ်ပါတချို့ personal ကိစ္စတွေဟာကျွန်တော်တို့မြေပြင်လက်တွေ့ဘဝမှာကျွန်တော်တို့ဖြေရှင်းရမယ့်ကိစ္စတွေပါအဲ့တော့တမန်တော်မြတ်ဆလ္လာလာဟ်အလัยဟိဝဆလမ်ရဲ့မိန့်ကြားချက်ကိုကြည်ပါပါမန်ဆတရာမွတ်စလင်မာလို့ပြောတယ်ကျွန်တော်တို့အပြည့်အနာစာရှိတဲ့လူကိုပဲဖုံးမှာအနာစာမရှိတဲ့လူကိုကျွန်တော်တို့ဘာသွားဖုံးဒီလူမားတယ်ဒီအမျိုးသမီးမားတယ်ဒီအမျိုးသားမားတယ်ဒီဆရာမားတယ်ဒီလူမားတယ်ဆိုရင်မားတာပဲမားတဲ့လူကိုပဲကျွန်တော်တို့အပြည့်အနာစာဖုံးမရမစ်အလာဒီမစ်အလာဖြစ်တယ်လူရဲ့အဆက်တိတ်ခါဒီလူရဲ့အဆက်တိတ်ခါဖြစ်တယ်ကျွန်တော်တို့ဒီအစ္စလာမ်သာနာဝင်ဖြစ်တယ်မွတ်စလင်ရဲ့ဘဝမှာလူတယောက်ရဲ့အဆက်လူတယောက်ရဲ့တိတ်ခါဟာတိတ်ပြီးတော့အရေးပါတယ်တိတ်ပြီးတော့အရာရောက်တယ်ဖြစ်အရာဖြစ်တယ်ဆိုတာကိုကျွန်တော်တို့အစ္စလာမ်သာနာဝင်နေနားလေသိပါတယ်ကျွန်တော်တို့အစ္စလာမ်သာနာဝင်နေသဘောပေါက်တယ်မှာကျွန်တော်ရဲ့အဆင့်ကတော့ဘာမှမဟုတ်ပါဘူးဒါပေမဲ့ကျွန်တော်မေတ္တာရက်ခံနိုင်တဲ့စွာအာအလ္လာကျွန်တော်ကိုပေးထားတယ်ဒီပေါ်မှာကျွန်တော်ဒါကိုမေတ္တာရက်ခံခြင်းဖြစ်ပါဒီဆိုရှယ်မီဒီယာကိုတယောက်နဲ့တယောက်မိုဟဘတ်ဖြစ်စေတဲ့နေရာမှာသုံးပါအသိပညာတွေပြန်ပွားတဲ့နေရာမှာသုံးပါတင်းတွေဖြန့်ဝေပေးတဲ့နေရာတွေမှာတင်းအမှန်တွေဖြန့်ဝေပေးတဲ့နေရာတွေမှာသုံးပါဒီရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှုတွေဆိုတာကဒါအလ္လာပေးထားတဲ့ကျွန်တော်တို့အတွက်အလ္လာပေးတဲ့တော်တော်ကြီးကျယ်တဲ့ရာမတ်ပါအဲ့ဒီရာမတ်ကိုကျွန်တော်တို့ဟာအလ္လာရဲ့ရာမတ်ဖြစ်စေတဲ့နေရာမှာသုံးပါအဲ့ဒါလဲအင်ရှကာတုမ်လာအဇီဒန်နကုနမအကျုံးဝင်သွားမယ်အလ္လာရဲ့ရာမတ်ကိုအလ္လာရဲ့ရာမတ်ရတဲ့နေရာမှာသုံးနေဆိုရင်အလ္လာကျွန်တော်တို့ကိုတိထက်ပို့ပြီးတော့အလ္လာချီးမြှင့်မယ်ဝလာအင်ကဖာတုမ်အင်နာအဇာဘီလရှဒီဒ်အလ္လာရဲ့ဒီရာမတ်တရားကိုကျွန်တော်တို့ကအဇာဖြစ်မဲ့နေရာမှာသုံးမယ်ကျေးဇူးတရားနားမလည်ဘူးဆိုရင်တော့အလ္လာပေးမယ်အပြစ်တန်ဟာတိတ်ပြီးတော့ချီး